မစ္စတာမင်္ဂလာပါကျွန်တော်မနေ့ကတော့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဝမ်းကျင်းလဲမှန်တယ်ပေါ့နော်ပြီးတော့ကျွန်တော်နိုင်ငံတကာ20တွေလဲကျွန်တော် 3K စာဘက်ကပြင်ပေးထားတဲ့အောင်သွားတယ်ပေါ့နော်အဲ့တော့ကြောင့်မနေ့ကတော့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ညနေကတော့လွဲတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့နောက်ရက်အတွက်ပေါ့နော်အပိတ်နေလေးအတွက်သွားပါမယ်ဟုတ်ပြီဒီပေါ်ကတလုံးကိုအရင်ခြံခဲ့မယ်နော်ကျွန်တော်နောက်မှရှင်းပြမယ်အကောင်ဟုတ်ပြီဒီမှာနှစ်နော်6 4နော်1ဒီနှစ်ကကျွန်တော်ဒီမှာအစိမ့်နဲ့ပဲနော်ရေးပေးထားတယ်4 1 9နော်နှစ်ရဲ့နှစ်ခတ်ဆိုတော့သုံးလုံးပေါင်းခြင်း4ဖြစ်တယ်နော်ဒီမှာ6ဒီ6ကလည်းအတူတူပဲ6ရဲ့နှစ်ခတ်ဆိုဒီသုံးလုံးပေါင်းခြင်း9နော်2 2 5ပေါင်းခြင်း9ပါဒီမှာ4เนาะ4ရဲ့နှစ်ခတ်ဆိုဒီမှာကျွန်တော်တို့2ဖြစ်ပြရမယ်เนาะဒီ3လုံးပေါင်းခြင်း2ဖြစ်ပြရမယ်3ညာ2ဆိုတော့ကျွန်တော်တို့2ရှိနေပြီပေါ့เนาะအဲ့အတွက်ကြောင့်ကျွန်တော်3ညာထည့်ပြမယ်ပေါ့เนาะဟုတ်ပြီအဲ့တစ်ခုရပြီပေါ့เนาะဒီနေရာမှာကျွန်တော်တို့ကြည့်ရမှာဒီအပေါ်မှာတစ်ချက်ကြည့်ပါမယ်ဆိုတော့ဒီမှာခွန်ပေါ့เนาะခွန်ကျတော့ဒီမှာကြည့်လိုက်ပါ1 8 3ဆိုပေါင်းခြင်း2เนาะခွန်ရဲ့ပါဝါ2လို့ပေးထားတယ်အဲ့အတွက်ကြောင့်ကျွန်တော်တို့က4ရဲ့ပါဝါဆိုတော့ဒီနေရာမှာ9လို့လည်းဖြစ်နိုင်တယ်ပေါ့နော်အဲ့အတွက်ကြောင့်ဒီမှာ3ည2ရှိတဲ့အတွက်ခွန်လို့ထပ်ပြီးတော့ထည့်ပြရမယ်ပေါ့နော်โอเคကျွန်တော်တို့ထည့်နှလုံးရပြီပေါ့နော်3ညခွန်ပါဟုတ်ပြီနောက်ဆုံးမှကျွန်တော်ပြန်ချုပ်ပြီလည်းပေါ့နော်โอเคဒီဘက်ကိုကျွန်တော်တို့ဆက်သွားမယ်တော့ဝိုင်းလေးနဲ့နော်9 6 3ဟုတ်ပြီအဲ့ဒီ9 6 3က9ပါနော်9က9ရဲ့ပါဝါဆိုဒီနှလုံးပေါင်းခြင်း4နော်6 8 6 6ရဲ့ပါဝါဆိုဒီမှာ4ခွန်းပေါင်းခြင်း1နော်မှာ3 3ရဲ့ပါဝါဆိုဒီနှလုံးပေါင်းခြင်းကျွန်တော်တို့10ဖြစ်ပြရမယ်နှစ်ရှိတဲ့အတွက်ကျွန်တော်တို့6ထည့်ရမယ်ပေါ့နော်โอเคဒါကြမှာ6နှစ်ပေါင်းခြင်း10ဖြစ်မယ်ပေါ့နော်ဟုတ်ပြီဒီဘက်မှာကျွန်တော်တို့ထိတ်နဲ့အပိတ်နဲ့ယူလိုက်မယ်ဆိုရင်3ည6ပေါ့နော်အောက်ကခွန်မှာထည့်မယ်ဆိုရင်ခွန်6ရှိပါမယ်ကျွန်တော်နောက်ဆုံးမှာကျွန်တော်ထပ်ရွေးပြီးမယ်နော်โอเคဒီဘက်မှာနှလုံးရပြီပေါ့နော်ဒီနေ့တော့ကဏ္ဍလေးတွေနည်းနည်းများပါလိမ့်မယ်။အဲဒီရမှာကျွန်တော်အကျယ်ဆုံးတစ်ကွက်ကိုရွေးပေးမယ်ပေါ့နော်။ Okay ။ကျွန်တော်နောက်ထပ်တစ်စိုက်သွားပါမယ်။နောက်တစ်စိုက်ကဒီမှာကြည့်နော်။1နော်4နော်2 2ပေါ့နော်။ကျွန်တော်အပြာလေးတွေနဲ့ချိန်ထားတယ်။ဒီကောင်လည်းအတူတူပဲဒီပေါ်ကတစ်ကိုကျွန်တော်တို့ခြံထားခဲ့ဦးမယ်နော်ရောက်က4ရနေပြီးတော့စာကြည့်မယ်ဟုတ်ပြီ4နော်4 4ရဲ့နှစ်ခတ်ဆိုပြီးတော့ဒီမှာဒီနှလုံးပေါင်းခြင်း1နော်9 3ပေါင်းခြင်း1ပါ1ဒီမှာနော်1ရဲ့နှစ်ခတ်ဆိုတော့ဒီမှာ9 5နော်ပေါင်းခြင်း4ပါဟုတ်ပြီဒီမှာ1ရှိနေတယ်1ရဲ့နှစ်ခတ်ဆိုတော့ဒီနှလုံးပေါင်းခြင်းကကျွန်တော်တို့4ဖြစ်ပြရမယ်5ရှိတဲ့အတွက်ကျွန်တော်တို့9ထည့်ပြရမယ်ပေါ့နော်ဟုတ်ပြီ9ဟုတ်ပြီကျွန်တော်ခြံခဲ့တဲ့တလုံးပေါ့နော်ကြည့်ကြည့်မယ်1နော်ဒီနေရာမှာကျတော့1ရဲ့ပါဝါဆိုဒီနှလုံးပေါင်းခြင်းက6ဖြစ်ပြီးထားရနော်အတွက်ကြောင့်ကျွန်တော်တို့ဒီ2ရဲ့ပါဝါဆိုတော့ခွန်ဖြစ်ဖို့ဖြစ်ခြင်းဖြစ်နိုင်တယ်ပေါ့နော်အပေါ်မှာပေးထားတဲ့အတွက်ဒါကြောင့်မို့ကျွန်တော်ပြောပါရစေဒီနေ့ခဏနည်းနည်းများမယ်ပေါ့နော်ခွန်ဖြစ်ဖို့အတွက်ကျွန်တော်တို့နှစ်ထည့်ပေးရမယ်9နဲ့2နဲ့ပေါင်းမှကျွန်တော်တို့ခွန်ဖြစ်မယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ကထိတ်က9နှစ်ရသွားပြီဒီဘက်မှာကျွန်တော်အပိတ်ပြမယ်နော်ဟုတ်ပြီအပိတ်ကထုံးစံတိုင်းမဲ့ကျွန်တော်ဒီအပေါ်တစ်ခုကိုခြံခဲ့မယ်နော်အောက်ကတက်ကနေစကြည့်မယ်တက်နော်ဒီတက်ကကျွန်တော်တို့ဒီမှာ
lekong lo pang jin tek na ti tek ka ti tek na di ma kong kong di ma hne nga pang jin kong ha wi di ma nga nga so lo di ma jano lo nga phet pi ya me no hne shi de atwe ba the de ne tong the pi ya me tong the ma jano lo nga phet me po no ha wi jano lo tong the lai pi ha wi di ma jano lo chan ga de shi ko ji me no shi di shi ma jano ji shi ye power so di na lo ma ye tong lo phet pi tha ya no shi ye power tong ha wi ya so jano nga nga ye power so yin jano lo di ma tong nya phet ya me no ae twet jao hne shi de atwe jano lo shi po no the pi ya me naw so ma jano chong pi ba me a chai so jano de kwet pa thauk pi me po no jan ne ha ra mai su lo yan jin yan ma ဒါမိတ်ဆွေတို့သဘောပေါ့နော်။ Okay ဒီဘက်မှာကျွန်တော်ထိနေအပိနဲ့ပေးစားမယ်ဆိုရင်တော့၄ခွက်တော့ရသွားမှာပေါ့နော်။ဒါပေမဲ့ကျွန်တော်2ခွက်ပဲရွေးပေးလိုက်မယ်။ကိုရှိရေကျွန်တော်တို့2 3ရေပေါ့နော်။မိတ်ဆွေဒါမှမဟုတ်ဘူး။ဒီဘက်ကဆိုရင်ဒါဆိုရင်တိုက်ရိုက်ပေါ့နော်အပေါ်ဟာတွေကတိုက်ရိုက်9 3 2 8ဆိုလဲဒါရွေးလို့ရပါတယ်ဒါမိတ်ဆွေသဘောပေါ့နော်โอเคကျွန်တော်တို့နောက်ဆုံးတစ်ခွက်သွားမယ်ဟုတ်ပြီနောက်ဆုံးတစ်ခွက်ကဒီမှာ1 9 5 2ပေါ့နော်โอเค1ဒီတက်ကဒီမှာအပြာလေးနော်ဒီဘက်ကအပြာကြည့်ပါဒီမှာ9 2နော်ပေါင်းချင်း1ပါ9 9ကလည်းဒီမှာ2 5ပေါင်းချင်း9နော်ဒီမှာ5 5လည်း5 3ညပေါင်းချင်း5ပါဒီမှာ2ဒီမှာ2ဖြစ်ပြရမယ်3ညရှိတဲ့အတွက်ကျွန်တော်2ထည့်ပြမယ်ပေါ့နော်โอเคကျွန်တော်တို့2ထည့်ရပါတယ်2ထည့်ကပြန်တွေ့ပါတယ်ခင်ဗျာဟုတ်ပြီဒီခါတော့ကျွန်တော်1ချင်းလေးပေါ့နော်နောက်ဆုံးက1ချင်းလေးပြပြမယ်ဒီမှာအနီလေးလိုက်ကြည့်ပေါ့နော်6 2 1နော်ပေါင်းချင်းကိုကချောင်းနှစ်တဲ့တော့ပေးလိုက်မယ်နော်ပေါင်းချင်းကိုနော်ဟုတ်ပြီဒီမှာလဲဒီမှာ1ချောင်းနှစ်နော်ပေါင်းချင်းကိုဒီမှာ5 4 3ညပေါင်းချင်း9ပဲဟုတ်ပြီအဲ့လို9တွေလို့ဖြစ်စဉ်လို့ဖြစ်ပြီးတော့ရင်ဘာဖြစ်လဲဆိုတော့ဒီမှာတစ်ချက်လိုက်ကြည့်ပြီနော်3 2နော်6 9ဒီက4နော်ဒီဘက်ကရှိโอเค3 2 4เนาะปองจีน3ရဲ့2က5 4နဲ့ပေါင်းတော့ကျွန်တော်တို့9ပေါ့เนาะဟုတ်ပြီဒါဆိုဒီဘက်မှာကြည့်မယ်9 6 8เนาะ9 6က5 8နဲ့ပေါင်းတော့3เนาะ9 3အဲ့9 3က1ချိန်9 6လို့ဆင်းတယ်เนาะ9 3 1ချိန်က9 6ကျတော့ဒီမှာလည်းအတူတူပဲ9 6 2เนาะဒီဘက်က9 6 2ပေါင်းချင်းပေါ့เนาะဟုတ်ပြီ9 6က5 2နဲ့ပေါင်းတော့ခွန်ဒီဘက်က6 1 9 6 1ကခွန်ခွန်နဲ့ခွန်နဲ့ပေါင်းတော့4နော်ခွန်4 1ချင်းကကျွန်တော်တို့5 4နော်နော်ဆင်းပြီးသွားရနော်ဟုတ်ပြီဒီမှာလဲ9ပဲနော်9ဆိုရင်ကျွန်တော်တို့5 4 2ပေါင်းချင်း5 4က9 2နဲ့ပေါင်းတော့ကျွန်တော်တို့1ပါဟုတ်ပြီဒီဘက်က3 5 2နော်ပေါင်းချင်း3ညမနေ့ဖန်တော့1ချိန်
Taseba, ketong nya bono, wanjai ma, oke, pema biro ma piro dabu, tong sai suro pi buro miara bono, oke, ketong nya wanjai jiro ro ya babi, tian chong we suwi di ma nit tei bono. Hobi jidi ama jeno soso bioge dolo we tekwe yuibi melu bioge bare to jene mixwi ri da jeno yuile tekwe ba tongnya chau bono taro jeno ne ejai duma saba tongnya chau jeno yui bare jene haro mixwi ru simbi dolo jai dolo kekanai ne bono tongnya chau karo jeno yuile de tongnya chau se jeno to ba me mena pa Oke ba alo simji ja ba zelo su dong be ba le. Oke, bye bye.